ဖြူစင်သောမြစ်တာစန်ဒေဝီကိုပိုးပန်းခဲ့သောအဖြစ်အပျက်တွင်ဤအချိန်သည်ကျွန်ုပ်အဖို့ရာ၌မျှော်လင့်ချက်အများဆုံးအောင်မြင်ဖို့အနီးကပ်ဆုံးသောအချိန်အပိုင်းအခြားဖြစ်၍ထို့ညီ၌ကျွန်ုပ်သည်စန်ဒေဝီအကြောင်းကိုပြောရကြသည်တငယ်ချင်းကာလသားများ၏ဝိုင်းသို့မသွားတော့ပေကိုယ်အိမ်၌ပင်စိတ်ကူးရင်လျက်ရှိ၏စိတ်ထဲ၌ရှိသောအချင်းအရာကိုရေးရလျင်ရခင်ကမူစန်ဒေဝီအကြောင်းပြောပြခြင်းကိုနားထောင်နိုင်တော်လေဤညီ၌မူချီးမွမ်းခြင်းကို၎င်းကဲ့ရဲ့ခြင်းကို၎င်းမကြားကျင်သောစိတ်ဖြစ်နေကလေးပြီကိုရင်တို့နဲ့ဘာဆိုင်လို့လဲဟုမေးလိုက်ခြင်းသည်ဖြစ်ရာထို့ကဲ့သို့မေးရလောက်အောင်ကလည်းကျွန်ုပ်အဖို့ယာတွင်လည်းဘာမှမေမေရရပိုင်ဆိုင်သေးသည်မဟုတ်တော့ကြောင့်ထိုဝိုင်းကိုရှောင်ခဲ့ခြင်းဖြစ်၏ကိုအဖြစ်ကိုပြန်၍စစ်ဆေးလိုက်သည့်အခါအပြိုကြီး၏စကားတသက်မြသာရှိသေး၍၎င်း၏စကားတည်း၌ပင်ကြိုက်ပါသည်ဖွင့်ပြောခြင်းမျိုးမရှိပါသူအထင်တသက်မြသာရှိသေး၏တို့ရာတွင်ကျွန်ုပ်အဖို့ရာ၌စိတ်ကူးရင်နိုင်ဖို့အချက်အလက်များပါရှိသည်ဖြစ်သောကြောင့်ပြက်နိုင်သောအချင်းအရာများကိုဖယ်ရှားပြီးအောင်မြင်ဖို့အကြောင်းအရာများကိုလက်ခံကပုံစည်းချက်ယူပါတော့သည်စိတ်ကူးရင်သည်ဆိုတော့လေမေတ္တာစင်ကြယ်မှုကြောင့်ညဉ့်ညံသောအချင်းအရာများမပါကိုယ်တူရဲပိုင်းပစ္စည်းအနေဖြင့်မြန်နေချင်းဆိုင်တိုင်းပြီးဝဝကြီးကြည်နေနိုင်ကြပြီတော့မီဟူသည်ထက်မပိုချင်းကိုကျွန်ုပ်သစ္စာပြုဝင့်ပါသည်စန်တီဝီဤကိုအင်ကအလုံးစုံတွင်ကျွန်ုပ်တတိယဆုံးစိတ်ကူးမိဆုံးအပိုင်းမှာ၎င်းဤမျက်နှာပင်ဖြစ်ရာတဖန်ထက်၍စိတ်လိုက်သောမျက်လုံးပင်ဖြစ်ပါသည်ကာတစ်တွင်ခါသေးရင်ချီခြင်းတွေကိုလုံးဝတတိမရခြင်းမှန်ပါသည်တဲ့ချက်တွေဘရဘွားရှိခဲ့သောကျွန်ုပ်ကိုကျွန်ုပ်ပြန်၍စစ်ဆေးလိုက်သည့်အခါများတွင်စန်ဒေဝီအပေါ်၌ထားရှိသည့်မေတ္တာဤဖြူစင်ခြင်းသည်အကျဉ်းနှက်ဆုံးဖြစ်ပါတော့သည်နောက်တနေ့နေ့လယ်တွင်စန်ဒေဝီသားမီးနှင့်အပြိုကြီးတို့သည်မိထီလာသို့ယထာနှင့်သွားကြမည်ဖြစ်ရာ၎င်းတို့၏အိရှေသို့မြင့်ယထာစိုက်ခြင်းကိုကြားလိုက်ရသဖြင့်ထွက်ကြည့်ခြင်းတော်လဲရှက်သည်နှင့်ပင်မကြည့်ပဲနေလိုက်ပါသည်ရခင်ကမူကျွန်ုပ်ဤမြစ်တာကိုမိသူအားမှဖွင့်၍မပြောဘူးသေးသောကြောင့်မရှက်တော်လဲယခုမှမူအပြိုကြီးအားဖွင့်ပြောပြီးဖြစ်သောကြောင့်အပြိုကြီးကိုလဲရှက်သည်အမေကြီးကိုလဲရှက်သည်စန်ဒေဝီကိုပင်စကားပြန်မရသေးသောကြောင့်ရှက်သေးသည်ကျွန်ုပ်ကဲ့သို့ညံ့သောလူပြိုကလေးတယောက်ကမ္ဘာလောကတွင်ရှိပါလေ၏လောဟုတခါတရံတွင်ကိုဟာကိုမေးမိပါသည်